အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းလေးကကျွန်တော်တို့ဒီ Photoshop ထဲမှာတခါတခါမှ layer တွေအများကြီးလောက်ရတယ်ပေါ့နော် layer တွေလောက်ပြီးတော့ကျွန်တော်ပုံစံတစ်ပုံစံနဲ့ပဲဟိုတပ်ပုံတွေခွဲပြီးတော့မှဆေးရတယ်ဥပမာကိုကတနေရသွားလာတဲ့တပ်ပုံတွေရိုက်ထားတာမျိုးလို့ဒါမှမဟုတ်မင်္ဂလာဆောင်မှာရိုက်ထားတဲ့တပ်ပုံမျိုးလို့ဒါမှမဟုတ်တခြားပုံစံတူ site လေးတွေကိုပေါ့နော်တပ်ပုံထောက်ရတဲ့အခါမျိုးမှာ layer တွေအများကြီးဆိုတော့ကျွန်တော်အခါ save ရမှာလားပေါ့ကိုကကြည်ပတ်လိုချင်နေဆိုရင်အဲ့လိုမျိုးမဟုတ်ဘူးကျွန်တော်လုပ်လို့ရတဲ့နည်းလေးရှိတယ်အဲ့နည်းလေးကိုကျွန်တော်ဒီနေ့ပြောပြချင်တာ Okay အဲ့တော့ကျွန်တော်တို့ဒီမှာ new ထဲမှာ photo တွေဝင်ပြီးတော့ landscape ကိုခေါ်လိုက်တယ်เนาะ forces site လေးအဲ့ဒါကိုကျွန်တော် photo လေးတွေဆွဲပြီးတော့မှထည့်မယ် Okay အဲ့တော့ကျွန်တော် window key နဲ့ e နဲ့ file explorer ကိုဖွင့်လိုက်မယ်เนาะ Okay ပွင့်လာပြီဆိုရင်ကျွန်တော်တို့ဓာတ်ပုံရှိတဲ့နေရာလေးကိုသွားမယ် desktop ပေါ်မှာကျွန်တော် wallpaper ဆိုပြီးတော့မှ folder လေးတစ်ခုစောက်ထားတယ် Okay နောက်ထပ်မှာပေါ်နေပြီဆိုတော့ကျွန်တော်အဲ့ထဲကိုဆွဲပြီးတော့ထည့်လိုက်မယ်เนาะ Okay ဒါဆိုပုံလေးတွေဝင်လာပြီခဏလေးတော့စောင့်ပြီးမယ်နော်ဝင်လာပြီဆိုတော့သူကပုံအဆိုင်မညီဘူးဆိုတော့ကျွန်တော် site လေးညှိကျင်တယ်ဆိုတော့ window key လေးနဲ့ space bar လေးနဲ့နှိပ်ပြီးတော့ zoom လေးနည်းနည်းခြုံလိုက်တယ်ပြီးသွားတဲ့အချိန်မှာ shift လေးနဲ့ alt နဲ့ကန်ပြီးသွားတဲ့အချိန်မှာစုံညီပေါ့နော် Okay ချိန်လိုက်တယ်ပြီးသွားရင်အနာတစ်ချက်ခောက်တယ်သူကခုနကတော့ပုံကဆက်လက်9ပုံပေးခဲ့တာဖြစ်တော့သူ9ပုံလုံးဝင်တယ် shift လေးနဲ့ alt လေးနဲ့ဖိတယ်ဖိပြီးသွားရင်အနာတစ်ချက်ခောက်တယ်ပြီးတော့နောက်တစ် shift လေးနဲ့ enter လေးနဲ့ဖိတယ်ဖိပြီးတော့ enter တစ်ချက်ခောက်တယ်ဒီလိုပေါ့နော်ကိုပုံနေအကုန်လုံးဒါလေးကတော့ fit ဆိုတော့ enter ခောက်လိုက်တော့ဟိုဒီပုံလေးကိုလည်းပဲ shift လေးနဲ့ enter လေးနဲ့ဖိတယ်ဒီလိုပဲနည်းနည်းလေးဆွဲလိုက်ထားကြတော့ okay ပြီးတော့ enter တစ်ချက်ခောက်တယ် okay ပုံလေးရပြီဒီပုံလေးတွေကိုကျွန်တော်ကတပ်ပုံ5ပုံဖြစ်ဒီ site အညီလေးနဲ့ပြန်ပြီးတော့ကြည့်ပတ်ထုတ်ချင်တာပုံမှန်ဆိုရင် save ထဲကိုသွားမယ်နေရာရွေးမယ် save မယ်အဲ့လိုမျိုး9ကလောက်မှာဒါပေမဲ့ဒီတစ်ခါကျတော့အဲ့လိုမလုပ်တော့ဘူးဘယ်ကိုသွားမလဲဆိုတော့ file ထဲကိုသွားမယ်ပြီးတော့အဲ့ထဲကနေပြီးတော့ export ကိုသွားမယ်ပြီးတော့ပြီဆိုရင်အဲ့ထဲကနေပြီးတော့မှ layer 2 files ကိုသွားမယ် okay ဒါဆိုရင်ကျွန်တော် box လေးတစ်ခုကြာလာလိမ့်မယ် okay box လေးထဲမှာပထမဆုံးသူ့ရဲ့လမ်းကြောင်းလေးရွေးပေးမယ် browse ကနေပြီးဘယ်ကိုသွားမှာလဲပေါ့ desktop ကိုပဲရွေးလိုက်မယ်เนาะဒါပေမဲ့ကိုသုံးမဲ့နေရာကိုရွေးပေးလို့ရပါတယ်ပြီးတော့အဲ့မှာ new folder တစ်ခုဆောက်မယ်ပေါ့နော် new folder တစ်ခုဆောက်မယ် folder name ကိုအဆင်ပြေသလိုပေးပါဒီနေ့ date ပဲပေးလိုက်မယ်ကျွန်တော်ကတော့ okay 22ရက်တလ2022 okay ပြီးတော့ဆိုရင်နေလိုက်ရ okay ဒီတိုင်းမှာ okay ပေးလိုက်ဒါဆိုရင်လမ်းကြောင်းလေးရပြီပြီးတော့ဒီမှာ file name မှာကိုကြိုက်တာပေးလို့ရတယ်ပေါ့နော် okay forces photo ပေးလိုက်မယ်ပြီးတော့ပြီဆိုရင်ဒီမှာ visible layer only ဆိုတော့ဘာကိုပြောတာလဲဆိုတော့ဒီဘက် layer လေးတွေထဲမှာကိုကမျက်စိမိတ်ခဲ့တဲ့ဟာလေးတွေရှိရင်ဒီလိုမျိုး export to layer ထုတ်တဲ့အချိန်မှာပါတော့မှမဟုတ်ဘူးမျက်စိဖင်ထားရဆိုပါမယ်ပေါ့အဲ့တော့တခုပြောတဲ့ရှိတာကကျွန်တော်ဒီလိုမျိုးထုတ်တဲ့အချိန်မှာသူဒီ background layer ကိုလည်းပဲသူကထည့်ပြီးတော့မှဓာတ်ပုံအဖြစ်နဲ့ထုတ်လေးရှိတယ်ဆိုတော့မလိုဘူးဆိုရင်ဒီ background layer လေးမှာမျက်စိမိတ်ပေးခဲ့လို့ရတယ်ဒါမှမဟုတ်အပြင်ထွက်လာပြီးမှbackground layer file လေးကို delete နှိပ်လိုက်လို့လည်းရတယ်ဘာမှတော့အဲ့ဒါမရှိဘူးအခုကတော့ကျွန်တော်မျက်စိမိတ်လိုက်မယ်ဘာကြောင့်မလို့လဲဆိုတော့သူ့အပြင်ထုတ်တဲ့အချိန်မှာမပါစေခြင်းလို့ okay အဲ့တော့ပြန်ပြီးတော့သွားမယ်ဘယ်ထဲကိုသွားမှာလဲ file ထဲကိုသွားမယ်ပြီးတော့ export ထဲကိုသွားမယ်သွားပြီးတော့ဆိုရင်အဲ့ထဲကနေပြီးတော့မှ layer 2 files ကိုသွားပေးလိုက်မယ်ဒါဆို box လေးတစ်ခုကြာလာပြီဆိုရင်ပထမအဆုံးဘာလုပ်ပေးမလဲဆိုတော့ browse ကိုသွားမယ်လမ်းကြောင်းရွေးပေးမယ် desktop ကိုသွားမယ်နေရာပေါ့တော့ဒီမှာကျွန်တော်ခုန folder ဆောက်ပြီးသားဆိုတော့click ချက်နှိပ်လိုက်ပြီးတော့ဆိုရင် okay ပေးလိုက်ပြီးတော့ဆိုရင် file name မှာကိုကြိုက်တဲ့ဟာပေးပါဟုတ်ပြီနော် okay ပေးသွားပြီဆိုရင်ဒီမှာ visible layer only မှာ magic ပေးပါပြီးသွားပြီဆိုရင် file type မှာဒီမှာ jpg ps pdf psd ဒီမှာနော် TIFF ဘာညာရွေးပြလို့ရတယ်ဒီမှာတစ်ခုသိထားမှာလေဥပမာ PSD တို့เนาะဒီမှာ TIFF တို့ရွေးတယ်ဆိုရင်သူ့ရဲ့ PSD သဘောတရားဒီသူ့ရဲ့ TIFF သဘောတရားဒီထပ်ပြီးတော့မ layer ပါဝင်နိုင်တဲ့စွမ်းအားရှိတယ်ပေါ့နော်ဒါပေမဲ့ဒီမှာဆိုရင်လည်း smart object ဆိုရင်သူ့ရဲ့ smart object နောက်ထဲမှာထပ်ပြီးတော့မ layer တွေပါဝင်နိုင်တဲ့စွမ်းအားရှိတယ်ဒါပေမဲ့ export to layer file ကနေထုတ်တဲ့အချိန်မှာတော့ကျွန်တော်တို့ဒီကနေကြိုက်တဲ့ format ရွေးပေးပါ format ပဲမှန်လိမ့်မယ်သူ့ရဲ့အတွင်းထဲမှာထပ်ပြီးတော့ file တွေပါမှာမဟုတ်ဘူးသဘောကဒီမှာ smart object ရွေးထားပြီးကျွန်တော် TIFF တို့ PSD တို့ရွေးလိုက်လို့လည်းပဲသူကအဲ့ file တစ်ခုပြန်ပြီးဖွင့်တယ်ဆို TIFF file ဖြစ်နေပွင့်လိုက်မယ်ဒါပေမဲ့သူ့ထဲမှာက JPEG layer ပဲဖြစ်နေလိမ့်မယ်အဲ့ဒါလေးတစ်ချက်တော့ရှိတယ်ပုံမှန်ပြကတော့ဒါတွေမလုပ်ပါဘူး JPEG ပဲရွေးတာပေါ့နော် JPEG ပဲရွေးတာပြီးတော့ quality မှာကိုအဆင့်ကြိုက်တဲ့လောက်ထားအမြင်ဆုံးထားလိုက်ပေါ့ပြီးတော့ပြီဆိုရင်ဘာလုပ်မလဲဆိုတော့ run လိုက်အောင်မယ်ဒါဆိုရင်ကျွန်တော်တို့သုံးနေတဲ့ photo လေးတွေအကုန်လုံးက
ဒီမှာပေါ့နော် layer တွေတစ်ခုတိုင်းဒီဓာတ်ပုံတစ်ခုဖြစ်နေအပြင်ကိုထွက်သွားလိမ့်မယ်အောက်ဆုံးက background layer မှာလည်းပဲမျက်စိမိတ်ခဲ့တာဖြစ်တဲ့အတွက်သူဒီဓာတ်ပုံဖြစ်နေပါလာမှာမဟုတ်ဘူးအဲ့လိုမျိုးမဟုတ်ဘူးဆိုရင်တော့သူကပါလာလိမ့်မယ်အပြင်မှာဓာတ်ပုံဖြစ်နေโอเคဒါလေးပြီးသွားပြီဆိုရင်ကို folder ဆောက်ခဲ့တဲ့နေရာကိုသွားပြီးတော့မှဓာတ်ပုံလေးတွေကိုတစ်ချက်ကြည့်ပြလို့ရတယ်အဲ့တော့ဒါလေးကိုတစ်ချက်ဖွင့်လိုက်တဲ့ desktop ကိုသွားလိုက်တယ်ခုနကကျွန်တော်ဒီဘက်မှာ folder အသေးလေးဆောက်ခဲ့တယ်22ရက်တလား2020ဆိုတဲ့ folder လေးအဲ့လေးနှိပ်လိုက်တယ်ဆိုရင်ဒီမှာဓာတ်ပုံလေးတွေ့ရလိမ့်မယ်သုံးပုံပဲရှိတယ်ဆိုအနောက်ကသူဓာတ်ပုံဖတ်နေလို့ပေါ့နော်โอเค၄ပုံပြီးတော့၅ပုံပြီးရင်သူရက်သွားလိမ့်မယ်ဒါဆိုရင်အချိန်တော်တော်လေးနဲ့ကိုlayerတွေအများကြီးဒါက၄ခုတည်းနမူနာလောက်ပြတော့ကိုက100နေရာလုံးမယ်ဆိုရင်လည်းပဲပြင်ရရှိတာပြင်ပြီးတော့ဒီပုံစံမျိုးလေးနဲ့ save လိုက်တယ်ဆိုရင်သူကိုယ်တိုင်တိုင်းရဲ့အလုပ်လုပ်နေလိမ့်မယ်ခဏလေးနဲ့အကုန်လုံးပြီးသွားလိမ့်မယ်โอเคဒီနေ့သင်ခန်းစာလေးကအကျိုးရှိမယ်လို့မျှော်လင့်ပါတယ်တစ်ခုအဆင်ပြေမယ်လို့လည်းမျှော်တစ်ခုရသွားလိမ့်မယ်လို့လည်းမျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အဆင်ပြေကြပါစေပြီးသွားရင်အတိအကျဗီဒီယိုမပြီးသေးဘူးโอเคပြီးသွားရင်ဒီလိုမျိုးပုံစံလေးပို့လာမယ်โอเคပေးလိုက်နော်โอเค thank you